အလုံးအကျိုးရှိမဲ့ရေရာလေးတွေကိုညချမ်းမင်္ဂလာခါသမယမှာစေတနာမေတ္တာပညာဒါနအဖြစ်နဲ့ကျွန်တော်ကြိုးစားပြီးတော့တင်ဆက်ပေးတော့ဖြစ်ပါတယ်အလုံးအကျိုးထူးရဲ့ရေရာလေးတွေကနေဒီနေ့ညကတော့ကမ်းမိန်လို့ရတဲ့အောင်စိန်ဆိုတာပြောထားတဲ့ရေရာလေးမှမင်းရပြောခြင်းလို့ပါဘဝမှာအမတ်တရားတွေများစွာရှိရဲ့အထဲကဂမ်ဘီယာနဲ့ပတ်သက်တဲ့အမတ်တရားလေးတွေကိုကျွန်တော်အဒီတရစူးစီးပြီးတော့တစ်ခုစီတစ်ခုစီပိုင်းဆက်ပြောပြမလို့ဖြစ်ပါတယ်အဲဒီနေ့ညမှာတော့လွန်ခဲ့တဲ့ဆယ်နှစ်ဝန်းကျင်အလွန်ကပြည်မြို့အနောက်ဘက်ကအေရဝတီမြစ်နော်တစ်ဖက်ကကဖုံးတောင်ဆိုတဲ့အရပ်မှာလူလူလူစန်းကြီးဦးအောင်စိန်ဆိုတဲ့ဆုံတွေ့ခဲ့ရင်လည်းကမ်းမင်းလို့ရတဲ့ဘုရွေရေရာနီးလေးတစ်ခုကိုရခဲ့တာပါပဲဒါကြောင့်မလို့ကံမင်းလို့ရတဲ့အောင်စိမ့်ရဲ့ရေရံနီးလို့မှတ်စုဆောင်မှာအကြမ်းမှတ်ထားတဲ့အတိုင်းအခုဒီလိုမီဒီယာနေပြောခွင့်ကြုံလာတဲ့အခါမှာတစင်စကားတစင်နာနဲ့အဆက်ဆက်ပတ်ဆန်းဆက်ရှိကြတဲ့ခုနှစ်သားမျိုးပေါင်းရေချမ်းမြေချမ်းတိုင်းတစ်ပါးမှမကြံတိကြပါသေးကြားကြပါသေးဆိုပြီးတော့ဒီစီစဉ်မှာမေတ္တာနဲ့ဆောင်စကားလေးဆိုလိုက်မှဖြစ်ပါတယ်ကံမင်းနဲ့ဆိုတာအတော်ထူးဆန်းတဲ့ကိစ္စပဲကိုရောင်ကိုရောင်ကိုမိန်သွားတာပေါ့နော်။ကိုရောင်ကမိန်သွားတာ။ဘလို့မိန်သွားလဲဆိုတော့အာကြီးကြီးလေးလန်းလန်းစန်းကိုမရှိတော့ဘူးပေါ့။ကံမိန်သွားတယ်။အဘမင်းတင်ကရေးသွားတဲ့ဗရမယမိုးဝတ္ထုထဲမှာဆိုရင်ကံစားတာမင်းမိန်နေတဲ့သူတွေကဗရမယကိုကံရင်တော့ဗရမယအယောင်မိန်သွားတယ်။လူရဲ့ကံစားတာအရေးခတ်မှုတွေပေါ့နော်။အဲ့တော့ကံမိန်သွားတယ်ဆိုတာတစ်ခါတည်းမှာတတိထားနေတဲ့သူတွေအတွက်ဆိုသိတာလေ။ကိုကမင်သွားပြီဆိုရင်တတော်လေးတိတသာနော်တိတသာဟိုဘယ်လိုပြောမလဲတိတာဝါးကိုကမင်နေဆိုရင်ပတ်စံဝင်တာတွေရော့သွားတယ်ပြောရဆိုရင်ပေါက်လက်မတည့်ဖြစ်လာတယ်ကိုသုံးနေတဲ့ပစ္စည်းတွေပြက်ကုန်တယ်အာကိုယုံကြည်အာကိုရတဲ့သူတွေကကိုယ့်ဘဝမှာတစ္ဆာတွေဖောက်ကြတယ်အာကိုပြောဆိုနေတဲ့စကားတွေပေါ်မှာတစ်ဖက်လူကအထင်မြင်လွဲမှားမှုတွေဖြစ်လာတယ်စေတနာနဲ့ကိစ္စတွေကိုအစော်ကားခံရတယ်အဲ့လိုမျိုးတွေကြုံလာပြီးကိုကကောင်းမွန်စွာမေတ္တာထားပါရဲ့တစ်ဖက်ကကိုမေတ္တာတရားကိုနားမလည်တာမျိုးတွေတွေ့လာပြီးဆိုရယ်ကိုရဲ့ကံမိန်နေကံမိန်မှုနမိတ်ကအခြေမျိုးဖြစ်တယ်ပေါ့နော်အဲ့တော့ကံမိန်ဟုတ်ကဲ့ကျွန်တော်မိတ်ဆွေကြီးဦးအောင်စိန်ရဲ့အောင်စိန်ရေရာနီးကြီးပြောပြပေးမှာဖြစ်ပါတယ်နော်အဲ့တော့လူတယောက်ကကမ်းမိန်ပြီဆိုရင်တဲ့သူပြောတဲ့စကားတွေရည်စရာသူများလှောင်စရာဖြစ်တယ်ပေါ့နောက်တစ်ခါပြောလိုက်လို့ရှိရင်တစ်ဖက်လူကယူသေးလေးစားမှုယုံယော့တယ်ပေါ့အဲ့ဒါနောက်တစ်ခါတွေးလိုက်မြင်လိုက်လို့ရှိရင်ကိုယ်ပြည့်ရဲ့ပြုကြတာများတယ်လေးစားကြည့်ညိုမှုမရှိဖြစ်တယ်ပြီးရင်ကိုယ်ပေးတဲ့နေရာတွေကအဲခန္ဓာထယ်ဝမှုမရှိရတယ်ကြုံရတယ်ဒါဆိုရင်ကိုယ်ကကမ်းမိန်နေတဲ့လူတယောက်ဖြစ်တယ်အိုးသတိထားမိကြပါလေတချို့ဆိုဒီရပိုင်းကံမကောင်းကွာဆိုတော့ဒါကံမိန်နေတာပေါ့နော်ကိုရောင်ကိုဝါးတွေမိန်သွားတာပေါ့ကို့သူများတွေကအဲကို့သူများတွေကအာနေရာမပြီးတော့တာအခေါ်ပြောတွေရုတ်ရော့လာတာအထင်မြင်သေးလာတာကို့ရဲ့စီးပွားဥစ္စာတွေကရုတ်ရော့လာတာအလုပ်ကိုင်းတွေအခွင့်အလမ်းတွေကအားနေလာတာစသဖြင့်အဲ့အရာအလုံးကကံကိုရောင်ကိုဝါးမိန်သွားတာကံမိန်သွားတာပေါ့ဒါလည်းကံစိုးကံညံ့ဖြစ်တယ်လို့လည်းပြောတာပေါ့နော်အဲ့လိုကံမိန်သွားကြီးအဲ့ကလူဖြစ်သွားပြီဆိုရင်တဲ့မိမိနံပါတ်1မိမိရဲ့မွေးနေ့မနေ့စောစောမှာမြတ်စွာဘုရားရှင်ကိုရေသက်ပဲခြင်းကုသိုလ်ပြုပါတဲ့အဲ့တော့ဘုရားကိုရေသက်ပဲကုသိုလ်ဒေရှားကြနာပြုမယ်ပေါ့နော်နံပါတ်1အဲ့ဒါကို့အတွက်ကံညံ့တာတွေအားလုံးကံမိန်နေတဲ့သူတွေအားလုံးအတွက်လုပ်ဖို့အတွက်နံပါတ်1ကမြတ်စွာဘုရားရှင်ကိုရေသက်ပဲခြင်းကုသိုလ်ပြုပါတဲ့ပြီးသွားလို့ရှိရင်စွန်တပိတ်အသစ်နဲ့နိုးစွန်စွန်တပိတ်အသစ်ကလေးနဲ့နုဇွန်ကပ်ပြီးတော့မြတ်စွာဘုရားရှင်အားเนาะနုဇွန်ကနာနုဇွန်လူတန်းမာတိဘုရားဤကောင်းမှုကြောင့်တပည့်တော်ဟာကံရောကံဝါထိန်လင်းပြီးကောင်းကျိုးချမ်းသာရပါလို့ဘုရားပေါ့เนาะဒီကလည်းပြီးရင်မြတ်စွာဘုရားရှင်ကိုစီမိပန်းရည်ချမ်းလှူဒန်းရတယ်အဲ့တော့နံပါတ်1ကံမိန်နေတဲ့သူလောကမှာကဘုရားရည်တတ်ပဲပါတပိတ်အသစ်နဲ့စီမိပန်းရည်ချမ်းကလူပါမြတ်သိအသေးသေးတွေဝယ်လို့ရတယ်เนาะသိဈေးမကြီးပါဘူးအနကမယ်ပြီးသွားရင်စီမိပန်းရေချမ်းကမယ်တခုဒုတိယကြတော့
ကိုယ်တိုင်ရှီမို့ချိုမယ်အဝိစာအသစ်ဝင်မယ်ပြီးရင်ဇွန်းပကံအသစ်နဲ့ထမင်းစားမယ်စားပြီးသွားရင်ကိုရောင်ကိုဝါထင်လင်းဝင်းပြပါလေဆူတောင်းမယ်ကျွန်တော်နည်းနည်းเนาะခတ်ချောင်ချောင်ရေတရားခတ်ချောင်ချောင်အစီရင်လို့ထင်ခဲ့တယ်ဒါပေမဲ့တကယ်ကျွန်တော်မိတ်ဆွေတို့ပြောပြတယ်ဖျောက်ရင်တတ်ပေပါတပိတ်အသစ်နဲ့ဆွတ်ကပ်ပါစီမီပန်းရေချမ်းလူရမ်းမှာပြီးရင်ရေမိုးချိုးတန့်စင်ပြီးရင်အဝတ်အစားအသစ်ဝတ်ပါတကံအသစ်ဇွန်းအသစ်နဲ့ထမင်းသုံးဆောင်ပြီးကံကောင်းမှုအတွက်ဆူတောင်းကြည့်ပါ။ဟာအဲ့ဒါလုပ်ပြီးတဲ့အချိန်မှာအလွန်သိသာတဲ့အခွင့်အလမ်းတွေကထူးခြားစွာရောက်လာတယ်။အဲ့ဒါကျွန်တော်လည်းအဲ့ဒီရေရာကိုတိမ်ဖန်များစွာလုပ်ဖို့ပါတယ်။အလွန်ခက်ခဲတဲ့စိတ်တိုင်အာသုံတော့ကတွေရောက်လာတယ်ဆိုတာနဲ့မြတ်စွာဘုရားရှင်ရေသက်ပေတယ်။နောက်တစ်ခါတပိတ်အသစ်တစ်လုံးဝယ်တယ်။တပိတ်ထဲမှာလူတွေမင်းထည့်ပြီးတော့ဆွန့်ကတ်တယ်ပြီးသွားလို့ရှိရင်အဲ့ဒီဆွန့်ကတ်တယ်ဆွန့်ကတ်ပြီးရတဲ့ရေမိုးချိုးတယ်ခေါင်းလျှော်တယ်ပြီးလို့ရှိရင်ဘုရားဟိုကပကံအသစ်ဇွန်းအသစ်နဲ့ထမင်းစားတယ်ကံကောင်းပါလေဆူတောင်းတယ်ကို့အကူအညီပေးမဲ့သူတွေလမ်းဖွင့်ပေးမဲ့သူတွေကို့အတွက်အထောက်ပံ့ပေးမဲ့သူတွေပေါ်လာတာပေါ်လာပြီးကံဇိုးမိုးမောင်ညနေနေ့လွတ်ပြီးတော့ကံကောင်းတဲ့အခွင့်အလမ်းတွေထူကြရလာပါတယ်ကဲကျွန်တော်မိတ်ဆွေများအားလုံးအကယ်၍များမိမိကိုယ်တိုင်မဟုတ်ပဲအနီးအနားမှာကံမိန်နေတဲ့လူမျိုးကံစိုးမှုမောင်ကြနေတဲ့လူမျိုးညှိတွားခက်ခဲနေတဲ့လူမျိုးမြဲဤပေါကြီးငယ်ရှိနေတဲ့လူမျိုးကျွေးတွေတပုတ်တပင်ပူပင်တော့ကအိမ်တော်ရင်အဆင်မပြေတော့ကဒုက္ခများနေတဲ့ဆိုရင်မိမိရဲ့မွေးနေ့မနေ့စောစောမှာမြတ်စွာဘုရားရှင်ကိုဥစွာရည်တတ်ပေပါဤလင်တပိတ်အသည့်ထဲမှာလူတမင်းထည့်ပြီးဆွတ်ကပ်ပါစီမီပန်းရေချမ်းလှူဒါန်းပါပြီးရင်မိမိကိုယ်တိုင်ခေါင်းလျှော်ရေချိုးပြုပါအဝိဇ္ဇာအသည့်ကိုဝတ်ပါအဝိဇ္ဇာအသစ်ကိုဝတ်ပါနောက်တစ်ခါပြီးတဲ့အခါမှာပကံများအသစ်ဇွန်းအသစ်ကိုသုံးပါလို့เนาะအဲ့တော့တပိတ်ကအသစ်နောက်ထပ်တစ်ခါပြန်သုံးပြုလို့ရလားဆိုတာကအဲ့ဒီတစ်ခါသုံးပြီးသွားပြီးတော့အဲ့ဒီတပိတ်ကိုကျွန်တော်တို့ကတိမ့်ထားလိုက်တယ်နောက်ကိုမွေးနေရောက်တဲ့ခါကျအဲ့ဒီတပိတ်ကလေးနဲ့ထပ်ပြီးဆွန့်ထက်ကတယ်နောက်ဆွန့်ထက်ကတယ်ဒီလိုမျိုးပူဇော်တာပါပဲအဲ့တော့အဆင်ပြေပါတယ်ထူးကြပါတယ်เนาะအဲ့တော့အများတပိတ်အသေးလေးအသစ်ကလေးတစ်လုံးဝယ်လိုက်ပါနောက်ပကံများလေးတစ်ချက်ဝယ်လိုက်ပါ။ပကံများလေးတစ်ချက်ဝယ်လိုက်ပါ။အဲ့လိုဆင်ပြေပဲเนาะ။ကဲဘလိုပဲဖြစ်ဖြစ်ကံရောင်ကံဝါထင်လင်းအောင်ဖရားရေသက်ပဲရောင်တော်ဖွင့်။တပိတ်သိတဲ့စွန့်ကပြီးရင်ပန်းရေချမ်းစီမီလူဖရားရှိခိုးပြီးရင်မိမိကိုယ်တိုင်ခေါင်းလျှော်ရေချိုးအဝတ်အစားအသစ်ဝယ်ပကံများအသစ်ဇွန်းသိတဲ့ထမင်းစားပြီးဆူတောင်းကြည့်လိုက်ပါ။ဘာမှမခက်ခဲဘူးဆုံးရှုံးစရာဘာမှမရှိဘူး။ကို့မှာပကံအသစ်လည်းရတယ်ဇွန်းအသစ်လည်းရတယ်ပြောပြီးတော့တော့အင်ကြီးအဝိဇ္ဇာအသစ်လေးရသွားသေးတယ်။ကဲအဲ့တော့တချို့ကအဝိဇ္ဇာအသစ်ဝယ်ဖို့လို့မရှိလို့ပါတဲ့ဆိုရင်အဝိဇ္ဇာအဟောင်းကိုသေချာစွာရှော့ဖို့မိဘူးတိုက်ပြီးတော့အသုံးပြုမယ်ဆိုရင်လည်းရပါတယ်လို့နော်။ဘလိုပဲဖြစ်ဖြစ်မိမိစိတ်သာလျင်စိတ်သာရှင်စောဘုရားဟောပါပဲ။ကိုယ်စိတ်ကနေတကယ့်ကိုပဲတရားတရားပြည့်စွာကြည်ညိုစွာနဲ့ဒီကုသိုလ်လေးကိုဆောင်ရွက်လိုက်မယ်ဆိုရင်နော်အနန္တကံလင်းခြင်းဆိုတဲ့ကောင်းကျိုးချမ်းသာရပါလိမ့်မယ်။ကဲကံမိန်နေပြီဆိုရင်တော့ကျွန်တော်မိတ်ဆွေကြီးဥအောင်စိန်ပြောတာတဲ့အောင်စိန်တတ်တာဆင်လိုက်ပါတော့ဗျာ။